ဂျပန်ဆေးရုံနဲ့မြန်မာဆေးရုံဘာကွာချားလဲဘာကွာဘာကွာချားချက်ရှိလဲမပါတောင်းပါပါတယ်ဆိုတော့မေးပြီလို့ဒီမှာကျေးဇူးတင်တာဒီမန့်ကိုဒီ PDF file ကိုဖြစ်နိုင်ရင်လေမြန်မာနိုင်ငံကဆေးရုံဆေးကန်ဆရာဝန်သူနာပြုတွေနဲ့အဲ့ဒီပတ်ဝန်းကျင်ကလူတွေကိုကြည့်စီချင်တာတင်တာဘာလို့လဲဆိုတော့ပြောပြမယ်နော်ကျမလေဂျပန်နိုင်ငံမှာလေစိတ်ချမ်းသာဆုံးဘာရှိလဲလို့မေးရင်ဆေးရုံဆေးကန်သွားတာအရင်စိတ်ချမ်းသာတယ်ဘာလို့လဲသိလားဂျပန်นี่ကငယ်ငယ်ကလေးဘဝထဲကသူများပစ္စည်းမကိုရဘူးတစ်ဖက်လူကိုယူသေးလေးစားစွာဆက်ဆံရတယ်တစ်ဖက်လူကိုဘာနဲ့နေခွင့်တောင်းရတယ်တစ်ဖက်လူကိုဘာနဲ့နေဟိုဘယ်လိုပြောမလဲဟိုဒီအစ်တစ်ပေါ့အဲ့ဟာတွေနဲ့ပတ်သက်ပြီးတော့တခါတည်းတင်ထားပြီးတာအဲ့ဒီဟာတွေတင်တဲ့အခါမှာ तू ကဘယ်လိုနေနေကိုယ့်ရဲ့စိတ်ထဲကလှုပ်ချစ်ချင်းမချစ်ချင်းဒီလိုဒီလိုဒီနေရာမှာနေရင်ဒီလိုမလှုပ်လို့မရဘူးဒီအလုပ်ကိုလှုပ်ရင်ဒီလိုမလှုပ်လို့မရဘူးဆိုတဲ့သင်ခန်းစာတွေကိုကလေးဘဝတွေကသင်ခဲ့ပေးပြီးသားအဲ့တော့ပြောချင်တာကဥမာပေါ့နော်ကျမကဂျပန်လူမျိုးပဲထားတော့ကျမကတထေးမကြီးပိုးစိုးပတ်သက်ချမ်းသာတဲ့တထေးမကြီးဒါမို့ပိုးစိုးပတ်သက်တော်တဲ့ဆရာဝန်မကြီးနော်ပိုးစိုးပတ်သက်တော်တဲ့အင်ဂျင်နီယာမကြီးဘာပဲဖြစ်ဖြစ်ပေါ့နော်လို့ရာထူးကြီးကြီးရဲ့တယောက်ဖြစ်နေပါစေဥမာဆရာဝန်သူကဆရာဝန်ဆေးကန်းနဲ့ပြောတာဖြစ်တော့တယ်အဲ့ဆရာဝန်ဆေးကန်းနဲ့ပတ်သက်တာကိုကျွန်မပြောမယ်ပေါ့နော်အခုကကျွန်မဆရာဝန်မကြီးပေါ့နော်ဒါမို့သူနာပြုပေါ့နော်နေဟာနေသူနာပြုဖြစ်ရင်မကလို့ဘာကြီးပဲဖြစ်နေဘလောက်ပဲတော်တဲ့လူကြီးဖြစ်နေပါစေလူနာလာရင်လူနာဟာနေရဲ့ဂျေဆုရှင်ပဲဒီလူနာရှိလို့နင်ဆေးကူရတာဒီလူနာရှိလို့နင်ကအလုပ်ရှိတာပတ်ဆိုင်ရတာအဲ့ဒီလိုစိတ်မျိုးကိုဂျပန်တွေကခေါင်းထဲကိုထည့်ထားပြီးသားပြောချင်တာကကျမတို့ဆေးကန်းဆေးရုံတွားတယ်မလားဆရာဝန်ဘယ်လူနာထိုင်လဲသိလားပြလိုက်အောင်မယ်မြန်မာနိုင်ငံဆရာဝန်တွေကိုပြလိုက်ဆောက်ဖို့မပြီးတဲ့ဆရာဝန်တွေပြောတာနော်ဒီမှာကျမပေါ့ကျမကလူနာပေါ့နော်အဲဒီလိုခေါ်တော့မခေါ်အမြင်ပေါ့ထိုင်ကြောင်ကိုနာမည်ခေါ်တယ်မကြောင်မသိဘူးပေါ့နော်ကိုဂျပန်လူနာမသိအဆရာဝန်ကစာရွက်လေးယူလာပြီးတော့ဒါကျမပေါ့နော်ဆရာဝန်လာမယ်အဆရာဝန်ပေါ့ဒီမှာလူနာနော်ဒီမှာထိုင်ဒီမှာထိုင်ပုံကြီးနော်ဒီမှာလူနာအမြင်မှာထိုင်တယ်နော်ဒီမှာပေါ့နော်သူပြောပြီပေါ့နော်အဲဥမာပေါ့ကျမပေါ့နော်မရှိဖြစ်ငယ်လားနမတီနမဟုတ်လားနမခေါ်ရတာမပြောလို့ပေါ့နော်မကြားလိုက်တာလားမသိဘူးဟိုနမရောက်ပြီအဆင်ပြေရဲ့လားပြေရဲ့ခေါ်ရလဲလာတယ်နော်ဘလို့အခြေအနေရှိလဲအဲ့လိုပုံစံမျိုးဆက်ဆံတာလူနာဟာအပေါ်မှာဆရာဝန်ကဒူထောက်တယ်ကဲတို့မြန်မာလူမျိုးတွေအယူဆနဲ့ကြည့်မယ်ဒူထောက်ဆရာဘာလို့လဲဆရာဝန်ဆိုတာဒူထောက်ရတယ်ဆရာဝန်ဆိုတာလူနာကောင်းဝအောင်ကုပေးရမှာလူနာကိုစိတ်ချမ်းသာအောင်ထားပေးရတာအခုဟာကဒုနိုင်ငံမှာကဆရာတို့ဆရာဝန်တွေတော့တကယ်ကိုစိတ်ဓာတ်ကောင်းပါတယ်ဒါပေမဲ့လည်းငါဆရာဝန်ဆိုတဲ့မန်နေနဲ့ဆောက်ကြီးဆောက်ကျယ်တွေလုပ်ပြီးတော့အဲဆေးရုံဆေးကန်းနဲ့ပတ်သက်တဲ့ပုံဝန်းကျင်တွေတက်ယုံဆရာကောင်းတာဒုနိုင်ငံမှာအဲ့ဒါတွေကြောင့်လည်းဒုနိုင်ငံမှာတက်ပေးရလို့လည်းအများကြီးရှိတယ်ပြီးသူဆေးရုံတွေပိုတောင်ဆိုးသေးတယ်နော်ပိုတောင်ဆိုးသေးတယ်သိလားပတ်သက်မရှိလို့ပြီးသူဆေးရုံနဲ့တက်ပါတယ်ဆိုမှနော်ပိုတောင်ဆိုးသေးတယ်ပြောရင်လည်းလေโอ้အရင်တော့ကကျွန်မဒီကိုမလာခင်တော့ကပြည်သူစေယုံဘကိုးပြည်သူစေယုံကြီးမှာပြဿနာတက်ခဲ့တာကိုပြင်မြင်အောင်ပြီးတော့အသားတော်ဆက်ဆက်တုံတယ်ကျွန်မမရဘူးကျွန်မအဲ့လိုမျိုးဆိုတော့ပြောချင်တာကမြန်မာစေယုံနဲ့မြန်မာဂျပန်စေယုံဘာကွာလဲဆိုတာအဲ့တစ်ချက်မှာပဲကြည့်လိုက်တော့ဘာကွာလဲဆိုတာဘာကြောင့်ဂျပန်လူမျိုးတွေအသက်ချီလဲဘာကြောင့်ဂျပန်လူမျိုးတွေဒီကဘာမှာအဲ only ဂျပန်ဆိုတဲ့ပို့တွေပဲဂျပန်မှာပဲရှိတဲ့ဆိုတဲ့လူတဦးတစ်ဖက်ကိုရင်းရင်းကြီးကြီးဆက်ဆံတဲ့ပို့တွေကဘာကြောင့်ဂျပန်နိုင်ငံဆိုပြီးတော့ပဲနာမည်ထွက်ပြီးတက်လာအားလဲသူတို့ကအဲ့လိုရှိတယ်ဆိုတော့မြန်မာနိုင်ငံနဲ့ဘာကွာလဲဆိုတာကအဲ့တစ်ချက်မှာမြန်မာနိုင်ငံသိလိုက်တော့အဲ့မှာတကယ်ပြောတာတကယ်ပြောတာဆိုတော့တို့လူမျိုးတွေကမဟုတ်တဲ့နေရာတလွဲစပင်ပေါက်လို့ပြောတာလားမဟုတ်တဲ့နေရာကျရင်အရန်အဲ့လိုရှိတာမဟုတ်တဲ့နေရာအရန်ကောင်းအရန်တော့လုပ်ရမယ်လုပ်ကြရင်တော့သူမသိဘူးဟိုရုံးနေပါလေဆိုလေလေအဲ့ဒီရက်ွက်ရုံးနေပါလေသွားလေလေအရန်ကြိုက်ကျမဒီဂျပန်ကစာပဲကရက်ွက်ရုံးနေပါလေသွားနော်လုံးဝတန်းစီမလုပ်ဘူးအဲဘဒုအကြီးဟိုဘယ်နေမနာကြည့်ရမှလဲမသိဘူးလို့မရှိဘူးဂျပန်မှာအရန်အဆင်ပြေရောက်တာနဲ့လေကိုရီးယားဟိုကို့အလုံးမှာတာကိုရီးယားတရောင်းသားလို့လုံးဝလောက်ရပါစီအဲ့လိုနေရာတွေသွားကြည့်ရင်အမြင်ရလူလူပဲဟိုမသိရင်ဟိုတထေးကြီးလေလို့ပဲအေးစစ်စစ်ကြွကြွမော့မော့နဲ့ကဲရက်ွက်ရုံးသွားတယ်ကြွကြွမော့မော့နဲ့
နည်းနည်းလေးကိုယ်အတန်လေးနည်းမောင်းအောင်တော့တို့ကပြန်ရခတ်ကုန်တာတို့မြန်မာနိုင်ငံမှာတလုပ်လို့ရတာဟမ်ဘာမှလုပ်မရဘာလုပ်လို့ရမှာလဲဘာမှလဲဥပဒေစောက်စည်းကမ်းတစ်စက်မှမရှိဘူးပြီးလို့ရှိရင်ဆရာတွေကလောက်လာအရင်ပြင်ဘယ်သူ့ဆရာခေါ်ဘယ်သူ့အမေခေါ်လို့ခေါ်မှမသိဟိုမတရားလုပ်နေရမြင်နေပါရဲ့နဲ့ဘယ်သူ့တိုင်လို့တိုင်ရမှာလဲမသိငွေများရတရားနိုင်ငွေများတရားနိုင်လို့ဖြစ်နေတာတို့နိုင်ငံမှာဒီမှာမရဘူးဒီမှာမမဟုတ်ဘူးဘယ်နိုင်ငံမှမမရဘူးသူအဲ့လိုမျိုးလုံးဝဥပဒေကိုလိုက်နာပြီးတော့စီကံရှိလုပ်တဲ့နိုင်ငံဘယ်နိုင်ငံမှမရဘူး no ဆိုတော့အဲ့ဒါလေးကိုပဲအဲ့ဟာအဲ့လောက်ပြောရင်ဘာကွာလဲဆိုတာကိုသိမထင်းနဲ့တခုတော့ရှိတာပေါ့ no ဘယ်နိုင်ငံမှပိုင်းနေနေအကောင့်ကြီးတော့တရားရင်ကတော့မရှိဘူးပေါ့ဒါပေမဲ့85 90ရာခိုင်နှုန်းလောက်ကအဲ့လိုပဲ no တဘောမှာထင်တာပဲ